ာနိုင်ငံတောင်ကြီးမြို့မှာမိဘုံပြန်ပွဲတော်ကိုနိုဝင်ဘာလမှာကျင်းပသွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံရှမ်းပြည်နယ်တောင်ကြီးမြို့မှာမြမမိဘုံပြန်ပွဲတော်ကိုနိုဝင်ဘာလမှာ9ရက်ကြာကျင်းပသွားမှာဖြစ်တယ်လို့မိဘုံပြန်ပွဲစီစဉ်တဲ့အဖွဲ့အစည်းတွေကအောက်တိုဘာ24ရက်ကပြောကြားခဲ့ပါတယ်။အဆိုပါမိဘုံပြန်ပွဲတော်ကိုရှမ်းပြည်နယ်ရဲ့မြို့တော်ဖြစ်တဲ့တောင်ကြီးမြို့ရှိအဝေးရမိဘုံပြန်ပွဲမှာနိုဝင်ဘာ9ရက်ကနေ15ရက်ထိကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်။အခုနှစ်ကျင်းပမယ့်မိဘုံပြန်ပွဲတော်ရဲ့ဖွင့်ပွဲနဲ့ပိတ်ပွဲအခမ်းအနားတွေမှာရိုးရနှီးပညာတွေနဲ့ပေါင်းစပ်ထားတဲ့နှီးပညာအသစ်တွေကိုအသုံးပြုသွားမှာဖြစ်ကြောင်းရှမ်းပြည်နယ်တောင်ပိုင်းရိုးရမိဘုံပြန်ပညာရှင်များအသိရတောင်ရှိသူတို့ကပြောပါတယ်။အဆိုပါပွဲတော်အတွင်းမိဘုံပြန်150ကနေ200ခန့်လွတ်တင်မယ်လို့ခန့်မှန်းထားပြီးလွတ်တင်သွားမယ့်အရေးအတွက်အတီကြကိုအခုလကုန်မှအတီးပြုနိုင်မှာဖြစ်တယ်လို့၎င်းကဆိုပါတယ်။အဲ့ဒီပွဲတော်ဟာပြည်တွင်းစီးပွားရေးလုပ်ငန်းတွေညှင့်တင်မှုနဲ့ရိုးရာပွဲတော်တွေကိုထိန်းသိမ်းဖို့ရည်ရွယ်ထားကြောင်းတောင်ကြီးမိဘုံပြန်ပွဲတော်ကို UNESCO ကမ္ဘာအမွေအနှစ်စာရင်းမှာထည့်သွင်းနိုင်မှုအာဏာပိုင်တွေကဆောင်ရွက်နေကြောင်း၎င်းကပြောပါတယ်။မြန်မာနိုင်ငံရဲ့တစောင်းနိုင်ပွဲတော်တွေထဲမှာတောင်ကြီးမိဘုံပြန်နဲ့မီးရှုမိပန်းပွဲတော်ကအကျော်အကြားဆုံးဖြစ်ပါတယ်။တောင်ကြီးမြို့မိဘုံပြန်ပွဲတော်ရဲ့အစဉ်လာဟာ1894ခုနှစ်ကတည်းကစတင်ခဲ့တာဖြစ်ပါတယ်။